นะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาตัณหาตาตนาจรเนี่ย2546ခုเนี่ยก็ตะกะเร1364ခုเนี่ยอุตุวตันตะโมอุตุโมต้วนกาลพอกองลาภิจร6ရက်2002ခုနှစ်ဩဂတ်လ29ရက်နေ့ညနေတွင်ရန်ကုန်တိုင်းရန်ကုန်မြို့လမ်းမတော်လာလာတာဟမ်လာတာမြို့နဲ့လမ်းမတော်လမ်းကိုရင်စီတရုတ်ဗုဒ္ဓဘာသာဘုရားရှိခိုးကျောင်းအဘဆင်ကြတာပရိနေတိုင်းဆင်ရင်ကျင်းပတဲ့အဘိဓမ္မာလက်တွေ့အသုံးချသင်္ကြန်ပေါ့အမဆင်60နမ4ကရုဏာမုဒိတာမေတ္တာပေါ့ဥပေက္ခာပေါ့မေတ္တာကရုဏာမုဒိတာဥပေက္ခာမှာဒီနေရာမှာကရုဏာနဲ့မုဒိတာကိုပဲပြောတယ်အမေတ္တာကိုအတ္တောတဲမှာထည့်ထားတယ်ဥပေက္ခာကိုတော့မစ္ဆတ္တာစေတသိက်ထဲမှာထည့်ထားတယ်လို့သူတို့ပြောတယ်ဥပေက္ခာက10မျိုးရှိပါနဲ့ဥပေက္ခာကိုလည်းပြောပြမယ်ပြောပြမယ်နဲ့မပြောပြသေးအများကတော့ဥပေက္ခာကိုမစ္ဆတ္တာစေတသိက်တတ္တရမစ္ဆတ္တာစေတသိက်ထဲမှာထည့်ထားတယ်လို့ပြောတယ်ကိုယ်စင်တော့ဒီနေရာမှာတော့သိအာရပါရမကြိုက်ဘာလို့လဲဆိုရင်ဥပိ္ပခ10မျိုးမှာဝရိယဥပိ္ပခနဲ့ရှိဝေဒနာဥပိ္ပခနဲ့ရှိမေတ္တာကရုဏာမုဒိတာဥပိ္ပခလိုမျိုးဇံဥပိ္ပခနဲ့ရှိသင်္ခါရဥပိ္ပခဉာဏ်မျိုးမှာပါတဲ့ဉာဏ်ဥပိ္ပခမျိုးလည်းရှိဒီနေရာမှာဥပိ္ပခအနေနဲ့ပြောရင်တော့ဇံဥပိ္ပခထည့်ရမှာပေါ့မေတ္တာကရုဏာမုဒိတာဥပိ္ပခပဲဒုတာဒုပတ်တော်လည်းပဲဝရိယဥပိ္ပခတို့ဝေဒနာဥပိ္ပခတို့ဉာဏ်ဥပိ္ပခတို့ဒါတွေလည်းရှိနေသေးတော့သူ့ဆိုင်ရာဆိုင်ရာကြမှာဦးဇင်းတို့အကျေပြောပြပါမယ်ကရုဏာရဲ့မုဒိတာရဲ့ပြီးတော့ဘယ်စေတသိက်ရောက်ပါလဲဆိုတော့ပဉ္စိန်တရေစေတသိက်ပညာပေါ့ပဉ္စိန်တရေစေတသိက်ပညာပေါ့ပကာရီနဇာနာတိတိပညာတဲ့ကွဲကွဲပြားပြားသေးသေးချာချာအပြားအားဖြင့်သိတတ်လို့ပညာလို့ခေါ်ပါအမျိုးမျိုးအစအစသိတတ်လို့ပညာလို့ခေါ်တယ်ပညာဆိုရင်အလုံးသိတဲ့အတိုင်းကျေးဇူးတော်ရှင်လေဒီဆရာတော်ဘုရားကြီးကအတိအလိမ္မာဉာဏ်ပညာဝိဇ္ဇာအမောဟလို့လင်္ကာစီခဲ့ပါလေအတိအလိမ္မာဉာဏ်ပညာဝိဇ္ဇာအမောဟဒါတွေအကုန်လုံးဟာဉာဏ်ကြီးပါပဲပညာကြီးပါထဲကျင်အောင်ရပါသေးတယ်သမ္မာဒိဋ္ဌိလိုမျိုးသမ္မာဒိဋ္ဌိလည်းပညာလေကိုဝိမာန်တလိုမျိုးဆရာတော်ဘုရားကြီးကပါဠိစကားတွေကိုလူနာလေအောင်အတိအလိမ္မာဉာဏ်ပညာဝိဇ္ဇာအမောဟတို့လူသုံးရတဲ့အသုံးနဲ့လင်္ကာစီခဲ့တာဒါပေမဲ့ဦးဇင်းတို့သိသေးချာချာတစ်ခုစီတစ်ခုစီပြန်စဉ်းစားရင်တူတလူလူနဲ့မတူပါဘူးဒီညာညာမှာပညာစေတသိက်ပြောတယ်ပညာနဲ့ပြောတယ်ဉာဏ်နဲ့ပြောတယ်ပရိသတ်မိရမဲ့ပါဠိတော်ကြီးမှာဉာဏ်ဘယ်နှမျိုးဟောလဲဆိုရင်83မျိုးဉာဏ်83မျိုးတော့ဟောပါဘယ်ကနေစတယ်လို့ဆိုရင်
ตุฎฐมยญาณก็ซะเอตุฎฐมยญาณก็ซะญาณอารมณ์เยปฐมอสังก็ตุฎฐมยญาณญาณ83မျိုးเยอสงก็ตัพพิญุตญาณอนาวรณญาณโตตัพพิญุตญาณโตไอ้นี่ญาณนี่นอกปาย83မျိုးมา6မျိုးก็တော့ဘုရားရှင်ကိုရောမြတ်ကြီးတို့နဲ့တက်ဆိုင်တဲ့ဉာဏ်ဉာဏ်နဲ့68မျိုးကြာတော့တန်ဝကလေးနဲ့တက်ဆိုင်တဲ့ဉာဏ်လို့အဲ့လိုခွဲထားပါဉာဏ်ကိုပညာလို့လည်းပြောတယ်ပညာကိုဉာဏ်လို့လည်းပြောတယ်ဘာဖြစ်လို့လဲဆိုရင်ပရိတ္တမိတာမဲ့ရဲ့သုတ္တမယဉာဏံသုတ္တမယဉာဏံသုတ္တမယေဉာဏံလို့ရှိတာကိုသုတ္တမယေဉာဏံမှာသောတာဝဒါနီပညာလို့သုံးသုတ္တမယဉာဏ်တော့ကြားဘူးတယ်နော်ဘာလို့သုတ္တမယဉာဏ်ဘဟုသုတ္တကြောင့်ပြီးတဲ့ဖြစ်စီတဲ့ဗာလေဉာဏ်အလိုလိုပေါ်တာမဟုတ်ဘူးတူဦးကပြောလို့နားထောင်လို့တူဦးကရေးလို့ဖတ်ရလို့တူဦးကအမူအရာလုပ်ပြလို့မြင်လိုက်လို့အဲ့ဒီသုတ္တသုတ္တဆိုသုတ္တဆိုတဲ့စကားလုံးဟာမြင်တာရောကြားတာရောနဲ့ဆိုင်တယ်မြင်တာရောကြားတာရောနဲ့ဆိုင်တယ်ဘဟုသုတဘဟုသုတဆိုဘဟုသုတဘဟုတတနာပေါ့မြင်လိုက်ကြားလိုက်ရတော့ကိုယ်သဘောပေါက်သိတာကိုပါလေသုတမယဉာဏ်လို့ခေါ်အဲ့ဒါကိုပါဠိတော်ကြီးရဲ့ဉာဏ်အစင်မာတိကကမှာတော့သုတမယဉာဏ်ဒါကိုဘုရားရှင်ကိုတော်မြတ်ကြီးကိုယ်စားဆရာတော်ကြီးများကဗာဒီပြန်ဖွင့်ညာလဲဆိုတော့ဟိုးအရှင်သာရိပုတ္တမထေရမြတ်ကြီးကဖွင့်တယ်လို့ဆိုတာပေါ့လေသုတ္တမယဉာဏ်ံကိုဘာလို့ဖွင့်လဲဆိုသောတာဝဒါနိပညာသောတာဝဒါနိပညာသောတာနာအဝဒါနာစိုက်တာအောက်ချထားတာပေါ့အဝဒါနာဆိုတဲ့ပါဠိစကားဟာဗျာအောက်ချထားတာတနည်းပြောပါဆိုစိုက်တာသောတာဝဒါနိနာစိုက်ရာ၌ပညာဖြစ်လာတယ်ဗါလေပညာဉာဏ်နားဆိုင်တို့သိတဲ့ဉာဏ်ပေါ့ကွယ်သောတံဝါဒါနေပညာသုတ္တမယေဉာဏ်နဲ့ဘဟုသုတ္တဉာဏ်ဘဟုသုတ္တဉာဏ်ဆိုတာဗါနဲ့လေနားဆိုင်လို့ဖြစ်လာတဲ့အတိပညာကိုခေါ်တယ်အခုအဘိဓမ္မာသင်္นานနေပို့ချပေးနေတဲ့သင်္นานလာတက်နေတဲ့ဒီလူတွေကနားထောင်တာလားနားဆိုင်တာလားကြည်ချေတာသူများပြောမှနားဆိုင်တာလေဘာသာနားထောင်ယုံထောင်တာပါဆိုတဲ့သကလုံးရှိတယ်မို့လားတကယ်တမ်းကျတော့စာလို့ပြောရင်သောတာအဝဒါနာအဝဆိုတာကအောက်ဒါနာကဆောင်တာအောက်ထဲကိုဆောင်နက်နက်နဲနဲလေးသိချာပါလုပ်နေတာနဲ့စိုက်ပြီးတော့စိုက်ပြီးတော့ဆိုလို့ခေါင်းကြီးစိုက်သွားတာမဟုတ်ဘူးရှင်းကဆရာတော်ကြီးများမြန်မာလိုပြောခဲ့တာကဘလောက်ရှင်းလဲနားစိုက်နော်ပေါ့ပေါ့မလုံးနဲ့နားစိုက်နားဆိုင်ဆိုတာအဲ့ဒီပါဠိစကားသောတာဝဒါနသောတာဝဒါနေနားဆိုင်ရာ၌ပညာသေးသေးချာချာကွဲကွဲပြားပြားသိခြင်းကိုဘာလို့ခေါ်လဲသုတ္တမယဉာဏ်လို့ခေါ်ပါအဲ့ဒီသုတ္တမယဉာဏ်ကစပြီးတော့တပ္ပညုတဉာဏ်ထိအားလုံး80နဲ့မှ3မျိုးရှိစောစောကပ္ပယကိုဘုန်းကြီးကတော့အဲ့ဒါတွေကိုတစ်ပတ်တစ်မျိုးပြောပါဗျာတဲ့ခွတ်ကြည့်ပေါ့တစ်ပတ်တစ်မျိုးကိုင်83မျိုးမထားပါနဲ့80ပဲထားလိုက်80ဆိုရင်တပတ်မှတစ်ခါဆိုအပတ်ပေါင်းဘယ်လောက်ရမှာလဲ80တပတ်တစ်ခါဆိုအပတ်ပေါင်း80ပေါ့ပတ်ပေါင်း80ဆိုဘယ်နှစ်နှစ်လောက်သွားမှာလဲပြောတာကပြောလို့ရပါတယ်ပြောတာကပြောလို့ရမှာဒီနေ့အမီးလေးပြောကြည့်မယ်ပေါ့ဒါပေမဲ့အဲ့ဒီဉာဏ်လေးကြီးပဲပြောရင်တော့ကြတတိတွေပါလေဝိရိယတွေလွတ်ကုန်ရင်ပြီးပါလေရောသောတံဝဒါနေပညာလေသုတ္တမယဉာဏ်သုတ္တမယဉာဏ်ဆိုတာခုခေတ်ပြောလိုက်ရင်နားဆိုင်ထောင်တဲ့ထောင်လေးပါထည့်ပြီးမှသူတို့အာရပါရရှိမှာနားဆိုင်နားဆိုင်ထောင်တဲ့နားဆိုင်လေးတို့သိတဲ့သေးသေးချာချာသိတာကိုသောတာဝဒါနပညာသုတ္တမယဉာဏ်လို့ခေါ်ပါလေတဲ့သုတ္တမယဉာဏ်မရှိဘဲနဲ့တော့ဘုရားမှတပါဘသူမှတရားထူးမရပါဘူးအရှင်သာရိပုတ္တအရှင်မဟာမောက္ကလနာအဲ့ဒါလို့ဧကတဝကအရှင်မြတ်ကြီးတွေကစပြီးတော့သောတာဝဒါနေပညာသုတ္တမယဉာဏ်တရားမနာရဘဲနဲ့တော့ဘလို့မှ
တရားသူမရနိုင်ဘူးသောတာပန်တဂတကံအနာဂံယဟန္တာမရနိုင်ဇောတုကဘုရားရှင်ကိုတော်မြတ်ကြီးတို့နဲ့သာဆိုင်တဲ့ဉာဏ်6မျိုးမှာအစကပฏิဘာနာဉာဏ်အဆုံးကတပ်ပိညုတဉာဏ်ပฏิဘာနာဉာဏ်ဆိုတာအလိုလိုပေါ်လာတာအလိုလိုပေါ်လာတဲ့ဉာဏ်ဟာဘုရားရှင်ကိုယ်တော်မြတ်ကြီးတို့မှသာလျေပေါ်နိုင်တဲ့အက္ခတဝကတွေမှာအလိုလိုပေါ်နိုင်တယ်ဆိုတာမရှိဘူး။တမ္မာဝိတက်လို့ခေါ်တဲ့စဉ်းစားတာကြံစည်တာမျိုးတော့ဖြစ်နိုင်တယ်။ဖြစ်နိုင်တယ်။ဒါပေမဲ့တချို့တချို့လေးဟာတပည့်တော်တို့ကဘုရားဘာစားမှသင်စရာမလိုဘူးဒါတွေကသိပြီးသားဘုရားတဲ့ကြီးကျယ်တာ။ကိုယ့်ကိုယ်ကိုဘုရားထက်သာကျင်တာပေါ့လေ။မလုံးကြပါနဲ့တကယ်ကိုဘဟုတုတ္တရှိဖို့အရေးကြီးပါနဲ့ပညာနဲ့ပတ်သက်ပြီးတော့ပြောမယ်ပညာဆိုတာအမျိုးမျိုးအစအစတွေကိုသိသိချာချာပိုင်ပိုင်ချာချာသိတယ်တနည်းပြောပါဆိုရင်အနိစ္စမျိုးဒုက္ခမျိုးအနတ္တမျိုးတွေကိုသိတယ်တနည်းပြောပါဆိုရင်ဒုက္ခမျိုးသမုဒယမျိုးနိရောဓမျိုးမဂ္ဂမျိုးကိုသိတယ်လက္ခဏာ၃ပါးသိတာကိုလည်းဉာဏ်ပညာသစ္စာ၄ပါးကိုသိတာလေဉာဏ်ပညာ။ဘာဖြစ်လို့ဉာဏ်ပေါင်း83မျိုးရှိတယ်လို့ပြောခဲ့ရတာလဲဆိုတော့ဉာဏ်นี่ဟာတစ်ခုနဲ့တစ်ခုပါဝါအစွမ်းဉာဏ်မတူဘူး။မတူဘူး။ဒုက္ခသစ္စာကိုသိတဲ့ဉာဏ်၊သမုဒယသစ္စာကိုသိတဲ့ဉာဏ်၊និရောဓသို့သိတဲ့ဉာဏ်၊သစ္စာကိုသိတဲ့ဉာဏ်၊မေတ္တာသစ္စာကိုသိတဲ့ဉာဏ်အဲ့ဒါကိုသစ္စာဉာဏ်လို့ခေါ်တယ်။နောက်တစ်ခုကုသိုလ်ကိုလည်းသိတဲ့ဉာဏ်၊အကုသိုလ်ကိုလည်းသိတဲ့ဉာဏ်ဉာဏ်ဆိုတာကောင်းတာကြီးပဲသိတာလားကောင်းကောင်းမကောင်းကောင်းသိတာလားဆိုရင်ကောင်းကောင်းမကောင်းကောင်းသိတာလုံးမတာကောင်းတာလုပ်တယ်မကောင်းတာမလုပ်ဘူးကောင်းတာပြောတယ်မကောင်းတာမပြောဘူးကောင်းတာကြံတယ်မကောင်းတာမကြံဘူးဉာဏ်ပညာနဲ့ပတ်သက်ပြီးအဲ့လောက်လေးတော့သဘောပေါက်တာလားဉာဏ်ဆိုတာဒီကောင်းတာကြီးပဲတတ်တတ်သိတာလားကောင်းတာမကောင်းတာသိတာလားရှင်းနေတော့ဒါဉာဏ်စီဆိုတာဒီဉာဏ်ရှိတဲ့သူဒီဉာဏ်ဆိုတာဒီကောင်းတာရောမကောင်းတာရောသိတယ်မှန်တာရောမှားတာရောသိတယ်လောက်တာမလောက်တာကတပိုင်းပေါ့ကောင်းတာလည်းသိတယ်မကောင်းတာလည်းသိပါလျက်ကနေမကောင်းတာလုတ်သေးတယ်ဆိုရင်ဉာဏ်ရှိတာလားမရှိတာလားမရှိတာတကယ်သိကြတဲ့ကလည်းကောင်းတာမကောင်းတာသိကြပေါ့မဟုတ်ပါဘူး။ဉာဏ်ရှိတဲ့သူများကကောင်းမှန်းမကောင်းမှန်းလည်းသိတယ်။ကောင်းတာလုပ်တယ်မကောင်းတာကိုမလုပ်ဘူးဆိုတာလည်းကျင့်တယ်။တချို့ကပြောနေကြပါလေ။ဉာဏ်နဲ့တတိနဲ့ကိုခွဲပြီးတတိဆိုတာကအကျင့်ဉာဏ်ဆိုတာကအသိလို့ပြောပါလေ။တကယ်တမ်းဉာဏ်ရှိသွားရင်ကျင့်တာလည်းမှန်ပါတယ်။သိတာလည်းမှန်ပါတယ်။သိတာလည်းကောင်းပါတယ်။ကျင့်တာလည်းကောင်းပါလေ။ဦးဇင်းတို့ကတတိကိုနှိမ်ချရတယ်လို့မဟုတ်ဘူးဒီမှာညံအကြောင်းပြောပြီ။ညံဆိုတာထူးထူးပြပြကွဲကွဲခြားခြားသိတာတဲ့။ဒီနေရာမှာညံအယူဆနဲ့ပတ်သက်ပြီးတော့ပြောစရာလေးတွေရှိရှိလာတယ်။ကောင်းတာလည်းသိတယ်မကောင်းတာလည်းသိတာပါလေညံ။ကံကိုလည်းသိတယ်ကံရဲ့အကျိုးကိုလည်းသိတာလည်းပါလေညံ။ပြောခဲ့ဘူးဗျာဟာတဲ့ကာမတက္ကတသမ္မာဒိဋ္ဌိဆိုတဲ့ညံမျိုးပေါ့။ညံမျိုးပေါ့။အဲ့ဒါကိုညံလို့ခေါ်ပါလေတဲ့အများကြီးပေါ့ညံရဲ့အာယုံဒီကောင်းတာလားမကောင်းတာလားဆိုရင်ကောင်းတာရောမကောင်းတာရောနောက်တနည်းပြောမှဆိုရင်ညံရဲ့အာယုံဒီပရမတ်လားပညာလားဆိုရင်ပရမတ်ကိုသိတဲ့ညံလည်းရှိတယ်ပညာကိုသိတဲ့ညံလည်းရှိတယ်သဗ္ဗညုတညံတို့ကြတော့လက္ခဏာတို့ဝိကာရတို့ပညာတို့နိဗ္ဗာန်တို့အဲ့ဒါတွေပါအကုန်လုံးဘယ်သူကသိတာလဲညံကသိတယ်ခွက်ခွက်ပြပြပြောရင်တော့ပရမတ်ကိုသိတဲ့ဉာဏ်ကတတ်တတ်ရှိတယ်ပညာကိုသိတဲ့ဉာဏ်ကတတ်တတ်ရှိတယ်နိဗ္ဗာန်ကိုသိတဲ့ဉာဏ်ကရှိတယ်နိဗ္ဗာန်ဆိုတာပညာလည်းမဟုတ်တော့ဘူးလေဒါမင်းမဲ့ယုံနံလို့ပရမတ်မျိုးလည်းမဟုတ်တော့ဘူးလေဝိကာရဆိုတဲ့အမှုရာအထူးအချင်းအရာတွေကိုလည်းသိတာလည်းရှိတယ်ဒါဉာဏ်ရဲ့သဘောကိုနည်းနည်းပြောနေတာပါပကရိနဇာနာတိတိပညာကွဲကွဲပြားပြားသေးသေးချာချာသိလို့ဉာဏ်လို့ခေါ်ပါလေတဲ့ပฏิဝေဒလက္ခဏာပညာဝိတယောဘာတနရတအတ္တမောဟဥပဌာနမနတိကာရပရဋ္ဌာနာတဲ့
ပညာဆိုတာကဟုတ်မှန်တဲ့သဘောကိုထိုးထွင်းပြီးတော့သိပါလေ။ပညာဆိုတာကဟုတ်မှန်တဲ့သဘောကိုထိုးထွင်းပြီးတော့သိပါလေ။ထိုးထွင်းပြီးတော့သိတယ်ဆိုတာကဒီနေရာမှာပညာဉာဏ်ရဲ့ကိစ္စဟာနှစ်မျိုးရှိတယ်ထိုးထွင်းတာကတစ်ခုသိတာကတစ်ခုထိုးထွင်းတာကတစ်ခုသိတာကတစ်ခုထိုးထွင်းပြီးသိတာနဲ့ပတ်သက်ပြီးတော့ထာဝရလေးနေထာဂရဆရာကြီးကဘာပြောတုံးဆိုတော့ဉာဏ်ကပွေတဲ့ပါမန်သူဒီပြစ်လို့ရှိရင်မဖောက်ထွင်းနိုင်တဲ့ကျွန်းသားတုံကြီးရှိတယ်ကျွန်းသားပြင်ချက်ကြီးရှိတယ်ပေါ့၃လမ၄လမလောက်ထူတဲ့ကျွန်းသားပြင်ချက်ကြီးရှိတယ်အဲ့ဒါတွေကိုတာမန်လူတွေပြစ်လို့ရှိရင်မြားနဲ့ပြစ်ရင်ထိုးဖောက်ပြီးတော့ကိုယ့်ဘက်ကိုမထွက်နိုင်ဘူးအကောင်မောင်းတန်တဲ့ပုံကိုကျွမ်းကျင်တဲ့ပုံကိုများပြစ်လိုက်ရင်မြားကကိုယ့်ဘက်ကိုထုတ်ချင်းပေါက်ပါဖြစ်လေထွက်သွားအဲ့ဒါလိုမျိုးထိုးထွင်းတဲ့အားလဲပါဖြစ်လေရှိတယ်သေးသေးချာချာသိတဲ့အားလဲရှိတယ်အဲ့ဒါကိုဘာလို့ခေါ်လဲပฏิဝေဒလို့ခေါ်ပါတယ်ပฏิဝေဒဆိုတာဒီထိုးလဲထိုးထွင်းနိုင်လဲဖောက်ထွက်သွားတယ်ပေါ့တေးသေးချာချာလဲသိတယ်ဉာဏ်ဆိုတာဒီထိုးထွင်းနိုင်တဲ့အားလဲရှိတယ်သေချာသိတဲ့အားလဲရှိတယ်ထိုးထွင်းနေဆိုတာသူ့ကိုဘယ်သူမှပိတ်လို့ကာလို့မရဘူးပြောတယ်မြားကဝါးနဲ့လှုပ်တာပါပဲမြားကအသားနဲ့လှုပ်တာပါသစ်ကိုင်းနဲ့လှုပ်တာလည်းရှိတာကိုဝါးနဲ့လှုပ်တဲ့မြားရှိတယ်သစ်ကိုင်းနဲ့လှုပ်တဲ့မြားရှိတယ်ရှေ့ခေတ်မှာဘယ်တန်ပေါ်မလဲဘယ်ကစတီးမြားတွေပေါ်မလဲဘယ်ကအလူမီနီယံမြားတွေပေါ်မလဲသစ်ကိုင်းနဲ့လှုပ်ထားတဲ့မြားတန်သေးသေးလေးကသစ်ပင်ကပဲဖြစ်တဲ့သစ်သားတုံးထူထူကြီးကိုဘာဖြစ်သွားလဲဖောက်ထွက်သွားတယ်ဒီဥပမာကြီးမြင်လိုက်တော့ normal ဆိုရင်ပฏิဝေဒထိုးထွင်းသွားတယ်ထိုးထွင်းသွားတယ်ဆိုရင်ဘာထိုးထွင်းမှလည်းမသိဘူးရန်ကောင်းနေရမှာအဲ့ဒါကိုသောတော့ကဥပမာနဲ့ထပ်သားလေးနေထကရာဆရာကြီးပြောတဲ့အတိုင်းပြောရင်တစ်သားတုံးထူထူကြီးရှိတယ်၃လက်မှ၄လက်မှလောက်ခုတ်ထားတာကိုလွှတ်ဆက်မရှိဘူးလေဓာတ်နဲ့ယူထားတဲ့တစ်သားတုံးကြီးကိုတစ်သားချောင်းလေးသေးသေးလေးနဲ့ဘာလုပ်လဲပြစ်လိုက်တယ်ဖောက်ထွက်သွားတယ်တစ်သားကိုပဲတစ်သားနဲ့ဖောက်ထွက်တယ်များကောင်းတာလားအားကောင်းတာလားဟမ်အဲ့မြားမကောင်းဘူးပေါ့ဘာပဲပြောပြောအဲ့ဒီမြားဟာအဲ့ဒီသက်သားတုံးကြီးကိုတလောက်ထူပိနေတာကြီးကိုဖောက်ထွက်သွားနိုင်တဲ့အာတ္တတိကိုပါဖြစ်နေတာလေရှိနေတာကောင်းနေတာအဲ့ဒီဥပမာဘာလို့ပြောရတာလဲဆိုတော့ထိုးထွင်းတဲ့အားလေးရှိတယ်သေးချာသိတယ်အားလဲရှိတယ်နားလဲလွယ်အောင်ပြောရင်ဟောဒီစေတသိက်ကိလေသာအဝိဇ္ဇာအမောင်တူကြီးကအဝိဇ္ဇာကလည်းစေတသိက်ပဲနော်မောဟကလည်းစေတသိက်ပဲနော်ဟုတ်လားအဲ့ဒီစေတသိက်ကဘယ်ဟာကိုမှသေသေးချာချာမသိအောင်ဘာလုပ်ထားတာလဲကာထားတာဖုံးထားတာစောစောက၃လက်မှ၄လက်မှလောက်ထူတဲ့အသားတုံးကြီးထက်ပိမ့်ပိမ့်အောင်ကာထားတယ်အဲ့ဒီပိမ့်ပိမ့်အောင်ကာထားတဲ့တက်သားတုံးကြီးထက်ပိုးထူပြီးတော့တပေနှစ်ပေသုံးပေလေးပေတတန်တရာလုံးကပိမ့်ပိမ့်အောင်ထူအောင်ကာထားတဲ့အဲ့ဒီမောဟအဝိဇ္ဇာအမိုက်မောင်တုံးကြီးကိုဘယ်သူကထိုးမှလဲညံကတော့ညံလဲစေတသိက်ပဲကာတဲ့တက်သားတုံးနဲ့ကာထားတဲ့တက်သားတုံးနဲ့ဖောက်မဲ့မြားတန်နဲ့အသားချင်းတူတူဘယ်သူကကြီးဟမ်သစ်သားတုံးကကြီးတယ်ဒုတယ်ဘယ်သူကဖောက်ထွက်ဘာလို့မယားဖောက်ထွက်အာကြီးတာကမြားဒုတယ်ကြီးတာကသစ်သားတုံးဒုတယ်ကြီးတာကအဝိဇ္ဇာမောဟအမောင်တုံးအာကြီးတာကပညာဉာဏ်မြားသဘောမောက်လားတာမတိခဲ့တာတွေကြာပါပြီကွယ်ညံလေးပေါ်လိုက်မှဩဆိုတာညံကဘလောက်ကြီးဒုတယ်မကြီးဘူးအားကြီးတယ်ရေးကြည့်တယ်နော်ဒါညံကဒုတယ်မကြီးဘူးအားကြီးတယ်အဝိဇ္ဇာကဒုတယ်ကြီးတယ်သူဖောက်မှမဟုတ်တာကာယုံတက်တက်ကိုအရှင်ဘုရားဒီလိုဆိုရင်
အသားဒုံကြီးကဒုတဲ့ကြီးတဲ့မြားလေးကဒုတဲ့သေးပြီးအားကောင်းတာသဘောပေါက်သလိုညံကဒုတဲ့သေးတဲ့အားကြီးတဲ့အဝိဇ္ဇာမောဟကြီးကဒုတဲ့ကြီးတဲ့ဆိုတော့ဘာဒုတဲ့လဲတစ်ပေလားနှစ်ပေလားသုံးပေလားဆိုတော့အဲ့လိုဒုတဲ့ကြီးကပုံတံပေါ်အောင်ဥပမာပေးတာပါကွာတဲ့တကယ်မင်းတို့နားလည်အောင်ပြောရင်ဒုတဲ့ကြီးတဲ့ဆိုတာဒီမင်းတို့သူ့ကိုအသုံးချခဲ့တာကြာပါပြီတဲ့ဟုတ်လားအဝိဇ္ဇာမောဟကြီးကိုအသုံးချခဲ့တာကြာပါပြီတဲ့ဟိုအစမထင်တန်တရာတခွင်ကလေးကမလုပ်ခဲ့တာလေအသုံးချခဲ့အသုံးချခဲ့ပေတံနယ်များတိုင်းလို့ရရင်ဘဝကိုပေတံနယ်များတိုင်းလို့ရရင်မင်းတို့တန်တရာမှာရှိတဲ့ဘဝပေါင်းမင်းတို့အဝိဇ္ဇာကြီးဘယ်လောက်ထူခဲ့တယ်တဘောပေါက်လာဒုနေဆိုတာဟိုလိုမက်ရှာမင်းတိုင်းလို့ရတာမျိုးတော့မဟုတ်ဘူးတဲ့အချိန်ကာလနဲ့တိုင်းကြတာလေဥပမာပြောတာနော်တကယ်ပြောတော့ကိုကဘာကြီးကိုသဘောချခဲ့တာတော့မတိလေကောင်းလေဒုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာမဂ္ဂသစ္စာသိလည်းမသိပါဘူးသစ္စာ၄ပါးလည်းမသိပါဘူးလက္ခဏာ၃ပါးလည်းမသိပါဘူးခန္ဓာ၅ပါးလည်းမသိပါဘူးအဲ့ဒီမသိခဲ့တဲ့ဒုကြီးကနောက်တစ်မျိုးပြောမယ်ကွယ်ဒီလောက်တောင်ရှိတာအခုကြည့်လိုက်တော့ရာတိဥဒုကြီးကလေမှောင်မဲနာပဲတွေ့တယ်မဟုတ်လားတို့ယုံတော့မယုံဘလို့ကြီးဖြစ်နေတာလဲဘလို့ကြီးဖြစ်နေတာလဲပေါ့တကယ်လို့သာဒီအချိန်တိုင်းညာဆန္ဒနာကြီးတစ်ချက်ဖြစ်ကြည့်ကဲခါတိုင်းထဲရှော့မောင်မလားပိုးမောင်မလားပိုးမောင်မေပိုးမောင်မေဘာလို့မောင်နဲ့မိုးတိမ်ဓူကြီးကသေးလားကြီးလားအကြီးကြီးပဲညာဆန္ဒနာကြီးတော့ထွက်ကြည့်အကြီးကြီးပဲမောင်နေတာဘယ်လောက်ထူးတယ်တော့ဆိုကိုမသိဘူးလေအခုမှ satellite တွေဘာနဲ့ဂျိုဒူးကကြည့်လို့ဘယ်လောက်ပါနေလဲသူပြောတဲ့အတိုင်းဖြစ်ချင်းမြန်ဘာပြောပြောဓူးတွေကြီးမှန်းတော့မသိဘူးလားဘယ်လောက်ကြီးတယ်လို့တိုင်လို့ရလားညာဆန္ဒနာကြီးတစ်ချက်မော့ကြည့်တာဘလောက်မောင်းနေလိုက်မယ်ခါတိုင်းထက်ကိုပါဖြစ်မလဲမောင်းနေမယ်လောကကြီးတခုလို့ဒါပေမဲ့ရှက်စီးလက်ကြည့်တယ်အဲ့လောက်မောင်းတာကြီးကိုပါဖြစ်သွားမလဲသဘောပေါက်တာမလေးသူတို့သဘောပေါက်ဟိုပြောရဒီပြောရလဲပြောနေရလားရှက်စီးလက်တဲ့အားနဲ့မောင်းနေတဲ့မုံတိုင်းအားနဲ့ဒီဒုတွေကြီးနဲ့အမောင်းဒုကြီးနဲ့ဘသူကအားကြီးပါအားထိုးပေါက်နိုင်တဲ့အားအလင်းအားထိုးပေါက်နိုင်တဲ့အလင်းအားကဘယ်သူကကြီးတယ်လျက်စီးကကြီးတယ်မိုးတိမ်တိုက်ကြီးလို့ပြောရတော့အောင်မောင်ပိန်းနေတဲ့ဟာကြီးကဗာနဲ့ဒူးတယ်ကြီးတယ်မှတ်ထားပါဘလောက်ဒူးတယ်ကြီးကြီးကိရိတာဘလောက်ကြီးခဲ့ကြီးခဲ့ဘဝတန္တရာလုံးကတခြားလုံးကဘလောက်ကြီးထူခဲ့ထူခဲ့အရဟတမညာဆိုအကုန်လင်းနေအနာဂတ်မိမညာဆိုရင်ခိုးလုံးမလင်းမိမဲ့ခိုးလောက်တော့လင်းနေပကရကမိမညာသောတပတိမညာဆိုရင်ဗာလဲလင်းကိုလင်းနေချက်စီးလဲ့ရင်တော့လက်ကနဲ့ဖြစ်မတော့လဲဖြစ်သွားလားမသိဘူးလားသိလားအဲ့ဒီကိုသာတက်နိုင်ရင်အဲ့ဒီအချိန်မှာအလေးကြတော့ကောက်လို့ရတယ်ဒါမြင့်ပြောမယ်ညံဆိုတာဖွင့်ဖောက်တဲ့အားလည်းရှိတယ်သေချာသိနိုင်စေတဲ့အလင်းအားလည်းသူကိုယ်တိုင်သေချာသိတာပါမြင်နေကြတွေ့နေကြမြင်နေကြတွေ့နေကြသွားနေကြလာနေကြမလို့သွားနေတယ်သေချာမှတ်မထားမိပါဘူးမောင်မဲမဲအခုကိုလိုမိုးကြီးတအားချုပ်ပြီးသွားနေတဲ့ခါမှာမိုးတွေမောင်မဲနေတာဖြတ်ဆိုချက်စီးလေးလက်လိုက်တော့မှကိုရှိမှအကိုင်းကြောက်ခဲလုံးလေးတိုက်နေခလုတ်တိုက်လဲတော့မဲ့ကြောက်ခဲလုံးလေးတွေ့တယ်ဆိုရင်ရှက်ကလေးပဲလက်လိုက်တာနဲ့မတွေ့ဘူးလားတွေ့လားအဲ့ဒီကြောက်ခဲလုံးတွေ့လိုက်တဲ့အမောင်ကိုဖောက်ပြီးအလင်းရောက်လာလို့တွေ့လိုက်တဲ့ကြောက်ခဲလုံးမျိုးကိုမေ့အောင်မလားမမေ့တော့ဘူးမြင်နေကြတွေ့နေကြမျိုးမဟုတ်ဘူးပကတိအလင်းအနဲ့ပကတိမြင်နေကြတွေ့နေကြမျိုးကြတော့ပေါ့ပေါ့နေပေါ့ပေါ့စားပြီတကယ်အမောင်သူကြီးဖုံးပြီးတော့လမ်းဘယ်လိုဆက်လျှောက်ရမလဲမသိတဲ့အချိန်မှာဆက်စည်းလေးလက်ပြီးတော့တွေးလိုက်ရတဲ့သူညောင်းခလုတ်ကြတော့မမေ့တော့ဘူးဒီနားဒါရှိတယ်သိတယ်ဒီနားမှာဒီလိုလေးရှိတယ်သိတယ်ကိုယ့်ကိုညံရှိတဲ့သူများဒုက္ခသစ္စာသမုဒယသစ္စာမေတ္တာသစ္စာနဲ့သဘောပေါက်လိုက်စမ်းပါသမုဒယသစ္စာဆိုတာအမောင်တုံးကြီးမဂ္ဂတစ္ဆာဆိုတာဖြတ်ကနေချက်စည်းလိုက်လိုက်တာဒုက္ခတစ္ဆာဆိုတာဆူးညောင်းခလုတ်ကိုရှိမှတွေ့တာသဘောပေါက်သွားတာနိရောဓတစ္ဆာဆိုတာလွတ်အောင်ရှောင်ထွက်သွားတာလမ်းဆက်လျှောက်တာနောက်ကြုံရင်ပြောပြမှာပေါ့လေဒါကပညာရဲ့အားကိုပြောတာပါဒ
ပညာဆိုတာဟုတ်မှန်တဲ့သဘောကိုထိုးထွင်းပြီးတော့သိတဲ့လက္ခဏာရှိတယ်တဲ့ပฏิဝေဒလက္ခဏာဝိတယောဘာဒနာရတ္တဝိတယကအာယုံဩဘာဒနာကထင်ရှားတာလင်းနာရတ္တကကိစ္စအာယုံကိုထင်ရှားပြုခြင်းကိစ္စရှိ၏တဲ့ဒါပြင်စောစောကရှက်စည်းလက်တာသည်ရှက်စည်းလက်တဲ့ကောင်သည်အမောင်သူကြီးကိုဘာဖြစ်တော့လဲထိုးဖောက်လာတယ်ဒါပေမဲ့သူ့အလင်းရောင်ရောင်ဘေးမှာဘာဖြစ်လဲမြင်ရတယ်ရှက်စည်းလက်တနဲ့ဥပမာပေးတဲ့ညံဆိုတဲ့ကောင်သည်အမောင်သူကိုလည်းခွင်းနဲ့အလင်းရောင်နဲ့ပေးတယ်အဲ့ဒါလိုပဲညံဆိုတာသည်မသိတဲ့အဝိဇ္ဇာမောဟအမောင်သူကြီးကိုလည်းထွင်းဖောက်တယ်တဲ့ပညာဉာဏ်အယောင်သိချာသိတာကိုလည်းပဲသိချာသိစေနိုင်အောင်လည်းအလင်းရောင်ပေးတယ်တဲ့ဘုဇင်းတို့အဘိဓမ္မာညာဝါဒီဘာဒီမှာဝိစုပမာတို့ဘာတို့လျှက်စိတ်ဥပမာတွေဘာတွေပြီးပါတယ်ညာနာတံပြုတ်စိတ်ပြီးပါတယ်ညာဆိုတာအာယုံကိုထင်ရှားပြုခြင်းကိစ္စရှိတဲ့အဝိဇ္ဇာကအာယုံကိုသဘောအမှန်အတိုင်းသိသိချာချာမသိအောင်အမှန်တိုင်းမပေါ်အောင်မှောင်ချထားတဲ့ကဲ့သို့ဖြစ်၏ဤပညာကအမှောင်ကိုပယ်ခွာ၍အာယုံဤသဘောအမှန်ကိုထင်ရှားစေအောင်အလင်းရောင်ပြတဲ့ကဲ့သို့ဖြစ်သည်တဲ့အတ္တမောဟဥပါဌာနံအာယုန်၌မတွေ့ဝေသောတရားဟုယောဂီတို့ဉာဏ်အားထင်လာ၏တဲ့တကယ်ဉာဏ်ပေါ်လာပြီဆိုရင်အာယုန်၌မတွေ့ဝေဘူးတဲ့မတွေ့ဘူးဆိုတာမမြင်ရဘူးတွေမြင်ရတယ်တဲ့မရှိဘူးမသိဘူးသိတယ်တဲ့မရှိဘူးဘာဖြစ်လို့တော့မောင်းနေမဲမဲမှာရှက်စည်းလက်တဲ့အခါမမြင်ချင်းလဲမြင်ရတာပဲမေ့ရိုးထုံးစံလဲမရှိပါဘူးတဲ့ဉာဏ်တကယ်ပေါ်ရင်ယုတ်ကိုမြင်တဲ့ဉာဏ်ပေါ်ရင်ယုတ်မမေ့တော့ဘူးဒီယုတ်ကိုမမေ့တာမဟုတ်ဘူးတော့ယုတ်ဆိုတာဒီသဘောပဲမမေ့တာနံကိုမြင်တဲ့ဉာဏ်ပေါ်ရင်နံကိုမမေ့တော့ဘူးဒီနံကိုမမေ့တာလားနံဆိုတာဒီသဘောလို့မမေ့တာလားနံဆိုတာဒီသဘောလို့မမေ့တာဒါမြင့်အာယုံကိုမမေ့တာလားအာယုံရဲ့သဘောကိုမမေ့တာလားအာယုံရဲ့သဘောအဲ့ဒါဉာဏ်ရဲ့တတိအာယုံရဲ့သဘောကိုမမေ့တာဒီလူနဲ့တွေ့တယ်ဒီသဘောသိထားမှမတော့ဟိုလူနဲ့တွေ့တယ်ဟိုလူရဲ့သဘောသိထားတယ်လို့မျိုးပဲပညာအတုပညာအစစ်ဟူသည့်ကုသိုလ်တရားဖြစ်သောကြောင့်အပြစ်မရှိသောအရာ၌လိမ္မာမှုကျွမ်းကျင်မှုကိုသာပညာစစ်ဟုဆိုနိုင်သည်လိမ္မာပါဏတ်သူတို့ဤတန်တန်ဝဲအလဲစားညံကလိန်ကကြစ်ညံအလိညာညံရှိကြ၏ကုန္ဒလကေတိမိသောတထေသမီးကိုခိုးသူဖြစ်သောခင်မုန်းကဓမြကတောင်ပေါ်သို့သွေးဆောင်ခေါ်ပြီးလျင်လက်ဝတ်တန်စာများကိုချွတ်ယူကတတ်တော်မီပြုရာကုန္ဒလကေတိကတတ်လို့လျင်တတ်ပါစေတော့တို့ရာတွင်တဦးနဲ့တဦးချစ်ခင်ဘူးတဲ့ပုဂ္ဂိုလ်ကိုအာရပါရကြတော့သွားပြရစီဟုခွင့်တောင်း၍တောင်းကပယံတွင်ယက်နေသောခိုးသူကိုဓမြကိုရှစ်ခိုးဟန်ပြု၍တွန်းချလိုက်လေရာတောင်ဆောင်နတ်ကနာခောတပိသူဌာနေသူပုရိသောဟောတိပန္တိတော်အဋ္ဌိပိပန္တိတဟောတိတထတထဝိသက္ခဏာတဲ့နေရာတိုင်းမှာယောက်ျားကြီးပဲဉာဏ်ရှိတာမဟုတ်ပါဘူးတဲ့မိမလည်းပဲဉာဏ်ရှိပါတယ်ပညာရှိပါတယ်လို့တောဆောင်နတ်ကပြောခဲ့တဲ့ဂါထာရှိတယ်ဇတ်တော်နဲ့တူပါတယ်ဘုရားတော်ထင်တယ်ဓမ္မပဒနဲ့တူတယ်ဓမ္မပဒမှာလည်းပါတယ်နဲ့တူတယ်မိမများလည်းပညာရှိပါပေသည်ဟုချီးကျူးလေ၏တဲ့ဤဝတ္ထုလားပညာကပညာစစ်မဟုတ်နိုင်မဟုတ်လေလို့မသုံးပါဘူးမဟုတ်နိုင်လို့သုံးပါစကလုံးအတိတ်ပဲချင်းကွာပါတယ်ဤပညာကပညာစစ်မဟုတ်ဆိုတာရဲ့မဟုတ်နိုင်ဆိုတာရဲ့ကွာတယ်မဟုတ်နိုင်လို့ပြောလိုက်ရင်တယောက်တဦးတစ်ခွဲ့ကပါတယ်ပညာစစ်ဟုတ်နိုင်တယ်ဟုတ်တယ်လို့ပြောထားတာရှိလို့ငင်းလို့လို့ပဲပညာစစ်မဟုတ်နိုင်တတ်လို့လျက်တတ်ပါတော့ကြောကရောပြရစီဟူသောစကားဖြင့်ညာဝလက်ပတ်နေခိုင်းမှာဝိတက်ကောင်းသောအကြံကောင်းသောဝင်စနာပညာသာသည်မာယာဟုလည်းခေါ်သည်တဲ့လှည့်စားတဲ့ဉာဏ်ပညာအတုပါပဲတဲ့ဉာဏ်ပညာအတုပါပဲတဲ့တရကူမှာတဏ္ဏလောဘပြဌန်းသောအကုသိုလ်စိတ်တုပ်ပတ်သည်တဲ့ထိုကဲ့သို့လက်ပတ်၍အချက်ပိုင်သောအခါဝန္တာအာယဖြစ်သောလောဘမှုသောမနတ္တသာဖြစ်၏တဲ့ထို့နောက်ကြောက်ကဘာသို့တွန်းချတော်အံ့ဟုဆုံးဖြတ်ရအခါတွန်းချရအခါတို့၌ကဒေါသမှုစိတ်တုပ်ပများဖြစ်၏တဲ့မိစ္ဆာအယူရှိသူတို့၌သူတစ်ပါးကိုလှည့်စားညံများဖြစ်တတ်သည်မှလည်းဤဝင်စနာပညာဤတတ္တိပင်သည်တဲ့ကိဉ္ဒိဋ္ဌိကတနာဝင်စနာပညာနတ္ထိတိအဋ္ဌိနပနေတာပညာမာယာနာမဧတာဟောတိတဲ့အထတော်တဏဝ
ပါဠိလိုဘာလို့ရွတ်ပေးရတာလဲဆိုရင်ဦးဇင်းတို့တရားတိတ်ခွေတွေဟောဒီအဘိဓမ္မာခွေတွေဟာ15စုံအစုံ20လောက်ကူးထားတယ်ပေါ့လေကူးထားတာတွေအခုတစ်စုံမှမရှိတော့နေရနေရအရရတွေကနေအဲ့ဒီခွေတွေကိုနာကြနားထောင်ကြတယ်ပေါ့လူတွေလည်းနားထောင်တယ်ရှင်နေယဟန်တွေလည်းနားထောင်တယ်သီလရှင်တွေလည်းနားထောင်တယ်အဲ့ဒီထဲမှာပါဠိအကုအကလိုချင်တဲ့သူတွေလည်းရှိလို့ဒါထည့်ပြောလိုက်ဒီနေရာမှာနည်းနည်းပြန်ပြောမယ်ကောနလာကြီးဒီတို့သမီးတစ်ထည်သမီးကတခိုးကဖျားယောင်းပြီးတော့အိမ်တော်ပြုတ်ချစ်ကြခင်ရပြီးတော့နေနောက်ကြတော့ခိုးသားသမီးကသူ့ရဲ့လက်ဝတ်လက်စားတွေချွတ်ယူတောင်ထိတ်ခေါ်သွားချွတ်ယူပြီးတော့တတ်မယ်လေလှုပ်ရောမတတ်ပါနဲ့သူကရောပြရစေတတ်လူကလည်းတတ်ပါတော့ကရောပြရစေဆိုပြီးတော့ကရောမယ်လေဟန်ဆောင်ပြီးတော့ယောက်ကပါတခိုးကိုတွန်းချအဲ့ဒါကိုတောဆောင်နှက်ကဩယောက်ျားတွေတည်းမဟုတ်ဘူးတချို့နေရာတွေမှာမိန်းမတွေလည်းပဲပညာရှိတာပဲလို့ပြောတာကျေးဇူးတော်ရှင်တောင်မြို့ဆရာတော်ဘုရားကြီးကဒါကိုပညာရည်လို့မတုံဘာလို့တုံလိုက်တာလဲမာယာပြောပဲတက္ကူတယောက်တစ်ဖွဲ့ကဒါကိုပညာပါပဲလို့ပြောထားလိမ့်ဦးဇင်းတော်ပတိမြို့သင်္ဘောချင်းရက်မှာတရင်တုံနဲ့ဟိုးဟိုးရှိကဆရာတော်ကြီးဘိုးကုန်းဆရာတော်ကြီးဆိုတာရှိအဲ့ဒီဆရာတော်ကြီးကအဘိဓမ္မထဒီပနီဆိုပြီးရေးပါတယ်ဒီလိုပဲပါတာတိကဆရာတော်ကြီးရေးတယ်လို့ပဲဒါမဲ့ဦးဇင်းတို့ထင်ပါလေဘုကုန်းဆရာတော်ကြီးကပထမနဲ့တူပါအဲ့ဒါဟာပညာပါပဲဘာဖြစ်လို့လဲဆိုရင်တောင်မျိုးဆရာတော်ကြီးကဘာဆက်မိတ်နေလဲဆိုရင်ဓာလက်လံလက်နဲ့လေးများတွေလှုပ်တက်ကင်တတ်တဲ့ပညာကိုအတတ်ပညာကိုကျေးဇူးတော်ရှင်တောင်မျိုးဆရာတော်ဘုရားကြီးကအဲ့ဒါဟာပညာအစ်စ်မဟုတ်ပါဘူးတဲ့အနုမြူပုံဘာညာလှုပ်တာလေပညာအစ်စ်မဟုတ်ပါဘူးတဲ့ဘာလို့တော့ဆိုရင်ကောင်းကျိုးမပေးနိုင်တဲ့အလုပ်တွေကိုဖြစ်စေမဲ့အကုသို့ဖြစ်စေမဲ့ကိရိယာတစားမလာတွေကိုထွင်လာသည်ပါလေမိစ္ဆာညံမေတဲ့အကုသို့ပဲတဲ့လောဘနဲ့ထွင်ရင်ထွင်မဲ့ဒေါသနဲ့ထွင်ရင်ထွင်မဲ့အဲ့ဒါကြောင့်မို့အဲ့ဒါဟာညံအစ်စ်မဖြစ်နိုင်ပါပညာအစ်စ်မဟုတ်ပါဘူးတဲ့တော်မျိုးဆရာတော်ကြီးကမိတ်လာဒါအရင်ကျေးဇူးတော်ရှင်ဘုကုန်းဆရာတော်ဘုရားကြီးကဗာမိတ်တော်ဆိုတော့ဟေးတဲ့ပညာကအမျိုးမျိုးရှိပါတယ်တဲ့အတတ်ပညာတိုင်းဟာပညာကြီးပါပဲတဲ့မြားလောက်တာနဲ့ပညာပဲတဲ့အနုမြုပ်ဘုံလောက်တာနဲ့ပညာပဲတဲ့ဒါပေမဲ့ပညာမှတော့ကြွာသွားတာပါတဲ့အတတ်ပညာအမျိုးမျိုးရှိတဲ့နေရာမှာပညာစရင်ကိုဘုကုန်းဆရာတော်ကြီးကတွင်းလိုက်ပြီးတော့စောစောကကုန်ဒလကေတီကိုဘာပြောလဲဆိုတော့ဆရာတော်ကြီးကအဲ့ဒါလေအမျိုးသမီးကပညာရှိတာလေပညာဆိုတာကပကာရိနဇာနာတိတိပညာလို့ဆိုတဲ့အတိုင်းအမျိုးမျိုးအထွေထွေသိတာဒီနေရာမှာငါကူတော့တတ်တော့မယ်ငါလွတ်အောင်ဘလို့ဆောင်ရမလဲငါအသက်ခံသင့်လားမခံသင့်ဘူးလားအလွတ်ဆောင်သင့်လားမဆောင်သင့်ဘူးလားငါဘလို့လုပ်ရမလဲဆိုတော့ပထမပိုင်းတော့ပညာဉာဏ်အစ်စ်ပေါ်ပါလေတဲ့ဒါကောင်းဤဒါမကောင်းဤဒါမှန်ဤဒါမှားဤစသည်အဖြစ်ဘာပေါ်တာလဲလေပညာပေါ်ပါလေတဲ့အဲ့ဒီပညာပေါ်တဲ့ပုံမှန်မို့ငါအသက်ခံလို့မရတော့ဘူးငါအသိခံလို့မရတော့ဘူးထိပညာပဲတဲ့အဲဆရာတော်ကြီးပြောတာကိုထောက်ခံတဲ့ဘက်ကနေပြီးတော့ပြောရင်ငါဒီဘဝသိလို့မဖြစ်တော့ဘူးဒီဘဝယဟန္တာမှာဖြစ်အောင်ငါကြိုးစားမယ်ဆိုတော့စိတ်ဝင်ပြီးတော့အသက်မခံချင်ဘူးစီတီပါလေပညာပဲအဲ့လိုတွေးခဲ့ရင်ပေါ့လေအဲ့ဒီပညာပါပြီးတော့မှငါမသိချင်သေးဘူးငါမသိချင်သေးဘူးဆိုတော့ငါမသိသေးဘူးတရားအထုတ်ချင်တယ်ထည့်ချင်ထည့်ပေါ့လေအဲ့ဒါကြမှာငါဘလို့လုံမလဲဆိုတော့သူ့ကိုပြန်တတ်မှရမယ်ဆိုတာကြတော့ပညာအကြောင်းပြုပြီးတော့မှဘာတွေဖြစ်လာတာလဲဒေါသနဲ့ဖြည့်ရှင်းမယ်ဖြစ်လာတာတဲ့အဲ့ဒီဒေါသနဲ့ဖြည့်ရှင်းပြီးတော့မှသူများအသက်ကိုတတ်တယ်ဆိုတော့တွန်းချမှုတို့လိန်ညာမှုတို့ကတတ်တတ်ပါတဲ့ဘာလို့ဒီလိုပြောပေးတာလဲဆိုဆရာတော်ဘုရားကြီးနှစ်ပါးကိုရန်တိုက်တာမဟုတ်ဘူးတကယ်အဘိဓမ္မာသဘောကတည်တည်ချာချာနဲ့နဲ့စဉ်းစားတတ်ဖို့ပြောတာပါဒါတကယ်ဒိဋ္ဌိကျေးဆရာတော်တွေကြီးပဲနှစ်ပါးလုံးမှန်တာပဲအဲဘုကုန်းဆရာတော်ကြီးကြတော့အသေးစိတ်ပြန်ယူသွားတယ်မတိုင်ခင်ကဟုတ်ဤမဟုတ်ဤမှန်ဤမမှန်ဤကောင်းဤမကောင်းဤကဲအဲ့ဒါကိုသိတာပါလေပညာအဲ့ဒါသိတဲ့ပညာမှမှနောက်ပိုင်းပါဖြစ်တယ်ကိုယ့်အသက်ကိုအသေးမခံခြင်းနဲ့မိစ္ဆာဒိဋ္ဌိတို့လောဘတို့သူများတတ်ခြင်းနဲ့ဒေါသတို့ဝင်လာပြီးတော့နောက်ကတွန်းချတာကတတ်တတ်အဲ့ဒါကတော့တောင်မျိုးဆရာတော်ကြီးပြောသလိုမာယာလေဖြစ်တာပဲဒါမြင့်ဦးဇင်းတို့ပညာအနေနဲ့ပြောရင်ဟုတ်ဤလည်းသိတယ်မဟုတ်ဤလည်းသိတယ်မှန်ဤလည်းသိတယ်မမှန်ဤလည်းသိတယ်အဲ့ဒါပါလေပညာ
Now man Lugo don't chat like this or that Pinya John look that Mobu Pinya Shilo look that mobile, give it that lova doda moha, shilo look. Dilubioja Bazuque, Gain Saluda Bioni that let we a don't chat up your jazu. The need in Pinya Nida Miana, Pinya Mashiva Nida Miana. Adam let we a don't chat as a young one born. Pinya Shide Dunya. Akudu low omula. Pure omula. Sensa omula. Ebi gede goga akudu papi nidule. Loni pioni jian nidamia akudu go. Men nidamia kalambalo pinya. Mashibu. Edi pinyaga babinya lelu meji. Akudu go pejine pinya. Dama mahoi magona loye magonu yame. Sure duka kayame sure bale pinya. Elok binya le sheet high in Akudu logo, Malodo would lonely the Nakalabado binya machibu. Elok binya machide boku di binya shibus ho yin. A young other Yoni Dominic Gada Bratan and Lusura body. Neither a young one, Saint Hakon Shiam and Nalundang Shiam Melo, Bosemale to Yoga. Dave Mabrita Mida Mega Yan Connacet Domane, Bioyin, Dave Nuda Yan Ya. But if an onion ya, Niroda does a mien ya. Doki yan and look at the doka does a go did a mien ya. Panyang move yajin yajin, Payama daba, Janet Dawaka Pogo di Balawamani, Dayan na yami. Dayam Navene Yayo Tonga, Mashibu. Dayana is a Bahutu da Yorabo, Duda Mayanya Mayabene, Yayo Tonga, Mashibu. Duda Mayanya Sodanga, Leve. Save Papa Kukilo. Hore Bogo Shilo, not Hong Tong, Tiname, Tete, Tequive, Nana, Visidive, Chi, Chi, Diana, Pate, Biro, Eravale, Diana. But who do that of your name? Do they now what dating now of your Jara, Mina, Namulo, Yore, Adrejamo, Visiga Boda, Ashimiati, Damamo, the Chota Wakati, the Yuigalit, Jura, Mien Biro, Tatiana, Ravi. Luckily, the pet head would not quench head out of Bajinide, Colocolo meanides Rale Davalu Dale, Dayan Narabe, Mino Apian, Banyan Yadwari, Duda Mayanya, Yadwara, Jado Apine, Duda Mayanya, Yan Nine, Mino Apine, Duda Mayanya, Yan 90. They are low atto days of the Benia Mabe atto atto. They are at the Dubo, Pegasaya Malesu, Duda Mayanya, Sayaban. Lama on Pioga did the E, did the band Nayanika Sam Pueme, the Yah Pueme, the Yasakan Pueme, the Renza de Banda, the Nilia Pony Sajara, what Latinari, and the Bala Shi, like Jim Lanero. The Yasakan Betty Wimbu, the Abbey, Betty Wimbu, with the Arazo Milanello. Hopefully, who win do you win at Laga? Who the near the commander gone? เออน่ะเจอจิตุรเชิญชวนมาเสียတော့พญาจีอ่ะไม่ใจกูอกองกองเนี่ยပြောတာလေမသိဘူးကိုယ်လည်းနှုတ်ကကျိုးနေတာဟုတ်စိတ်ဆိုးလို့ပြောတာမဟုတ်ဘူးမใจလို့ပြောတာပါမတူတူပေါ့စိတ်ဆိုးတာလည်းမใจတာလေဒီကမှတယောက်လာပြီးတရားရှောက်ရှောက်တော့ဘယ်ဝင်မှုလဲဆိုတော့အာရှေဦးမင်းနဲ့ဝင်မှုပါတယ်တတ်မှန်တန်တိတဲ့ဝင်စားသည်အပြည့်သူဝင်မှုတာတွေပြောတာပေါ့ကြောတယ်မှာအေးအဲ့ဒါဆိုကောင်းတာပေါ့ဘယ်လိုခုဘ
ီးတော့လုတ်မရတော့ဘူးဘုရားတဲ့ဟာနေသမောင်ဟာသူနောက်ဆုံးဝင်နေတဲ့တရားစခန်းပြောစမ်းလို့ဘယ်ဝင်တာတုံးဆိုတော့နာမည်ကြီးပေါ်လေဘာကြီးမှန်းတော့မသိဘူးပေါ့နာမည်ကြီးရိတ်တာကိုတွားဝင်နေတဲ့ရိတ်တာဆိုတော့ဟိုလိုရိတ်တာကြီးတွေမဟုတ်ဘူးမပြောတော့ပါဘူးလေအဲ့ဒီအကြောင်းမပြောတော့ထင်းတော့ထင်းလိုက်သားပဲနေပြောစမ်းလို့နေဟနဲ့ငြိမ်းနေတာလားတကောင်ကောင်ကလာတုတ်ထားတာလားဟုတ်တယ်ဗျာတဲ့အကောင်မဲမဲကြီးတဲ့တပည့်တော်တအားဖက်ထားတာလည်းကိုင်အဲ့ဒါနဲ့ဆူလိုက်တယ်နေရွှေဦးမင်းငါးစီလာမယ်လို့တို့မပြောပါဘူးလို့တို့ငယ်သေးတာပဲတို့ကလေးပဲကျေးဇူးတော်ရှင်ရွှေဦးမင်းဆရာတော်ဘုရားကြီးရှိတယ်တွားပေါ်လို့ကတ္တမရန်ဒီဆရာတော်ဘုရားကြီးလည်းရှိတယ်ချမ်းမြေဆရာတော်ဤပဏိတရမဆရာတော်ကြီးတို့မဟာစီယဆရာတော်ကြီးတွေလို့ဇနိတာရမတို့မုဂုတ်ဆရာတော်ကြီးတွေလို့တကယ်စာတတ်ပြီးတဲ့သီလသမာဓိပညာတကယ်ပြည့်စုံတဲ့ဆရာတော်ကြီးတွေမရှိဘူးလားရှိလားကဲအဲ့ဒီတော့ဘောအခုပေါ်ပြင်လေမပြောတော့ပါဘူးလေအဲ့ဒီဟာကိုတွေ့ကြည့်ကြရင်တ
တချို့ဝိပဿနာတရားလုပ်ပြီးတော့မဟုတ်တဲ့ရုပ်အဲ့လိုလုံနေတဲ့အကြောင်းတွေရုပ်နဲ့လုံနေတဲ့ဟာတွေရှိတယ်ဒါဒီမှာမို့လို့ပြောတာမဟုတ်ဘူးတရားပေါ်လဲထည့်ဟောအောင်ပါပဲဒါပေမဲ့ဘယ်အကြောင်းဘယ်သူရဲ့လို့တော့မပြောချင်ပါဘူးဟုတ်လားဘာမှမဟုတ်ပဲကိုနာမည်ကြီးချင်တာနဲ့ကိုတနတ်စားလေးနဲ့ဒကာဒကမပေါ်ချင်တာနဲ့ gain မဟုတ်တဲ့ရုပ်အဲ့လိုလုံတာတွေရှိတယ်သွားဖို့ကဲအခုကဲကျေးဇူးရချင်းမဟာသီဆရာတော်ကြီးတွေရိတ်တာသွားလို့မရဘူးလားကဲဟုတ်တယ်မဟုတ်အယူအဆသာတပားနဲ့တပားနဲ့တာလေမုတ်ကုတ်ကတစ်မြို့မဟာသီကတစ်မြို့ဒါဖြစ်ချင်းဖြစ်မယ်လေဒါပေမဲ့ဒီဆရာတော်ကြီးရဲ့သီလတမာတိပညာကဘလို့မှကိုပြင်းမစရာကိုမရှိဘူးသွားဖို့ကဲတတ္တမရံဒီဆရာတော်ကြီးတို့ချမ်းမြေဆရာတော်ကြီးတို့ပန္နိတာရမသွားဖို့ကဲဟုတ်တယ်မလားသွားဖို့အောက်ဆန်းတော်ကတို့လည်းသွားတို့လည်းဟိုတို့ကိုဆရာတမန်တို့နေတဲ့ဟာတွေပါတော်တိုက်ဆရာတော်ကြီးတို့ဘာလို့သွားဖို့အများကြီးစာတတ်ပြီးတဲ့တကယ်သီလတမာတိပညာရှိတဲ့ဟာတွေကိုယ်ကဘာမှမသိတဲ့စီသွားပြီးတော့ဘာမှမသိတာကြီးကဖက်ထားတယ်တကယ်ဘလို့ကြောက်เสียတော့အဲ့ဒါကြောင့်မို့တကမတကောင်လို့ပြောတာနည်းနည်းတော့လေညံသုံးသုတ္တမယညံရဖို့သုတ္တမယညံရဖို့ဆိုတာကအပြင်ဘဟုသုတ္တနာဖျားခေါ်တဲ့ဘဟုသုတ္တနာဖျားခေါ်တဲ့တရားအစစ်ကိုနာကြားရမှတရားအစစ်အထုတ်လို့ဖြစ်မှာပေါ့ဒါကြောင့်တရားနာပါတဲ့ဘုသူတရားလဲဆိုရင်ဖရာတရားဖရာတရှိထင်ရှားမရှိတော့တော့လဲပဲဖရာရှင်ကိုတော်မြတ်ကြီးကိုစားထားခဲ့တဲ့ပိဋကတ်သုံးပုံနိကေ9ရပ်ဓမ္မခန္ဓာပေါင်း 14,000 ဆိုတာရှိတယ်ဟုတ်လားအဲ့ဒီရှိတဲ့တရားတွေကိုနာဖရာနဲ့တွေ့တာပဲအဲ့ဒီတရားတွေကိုသိတဲ့တက်တဲ့ပုံကိုယ်တွေဟောတာမှလုံးလုံးမွင့်ဘာမှမသိညာမှမသိရန်ခေါ်တဲ့စီသွားပြီးတော့အကြတော့ဟိုကဘာလို့တရားဆိုတော့ငိမ့်ထိုင်မှဆိုတော့ဘုရားရှင်ထိုင်တော့ဘလို့ဖြစ်ငိမ့်ရောဘာကောင်ကြီးကသူမြင်နေတဲ့အမွေးရွှေရွှေကြီးတွေနဲ့ကိုင်းဘလို့ကြောက်เสียကောင်းတော့တွေ့ကြည်တန်းကြောက်เสียဆိုတာအဲ့ဒီတရေတစ်ဖက်ပိတ်တာကိုကြောက်เสียကောင်းတာမဟုတ်ဘူးဆရာအတင်မားတာကိုပြောတာတွေ့ကြည်ပေါ့သာသနာမှာနေလိုလားလို့ထုံးလင်းတောက်ပါတယ်ဆရာတို့တွေအများကြီးပဲရှိနေတာပဲသီလသမာဓိပညာသိတာပါတယ်ကွယ်ဟုတ်လားဟိုလူသီးသိတာကိုမဟုတ်ဘူးနော်ဆရာတော်တွေသိတာပါလေဆရာတော်တွေချင်းချင်းတန်ခါချင်းချင်းသိပါတယ်ဒါလေးတရင်လည်းသိကြပါသွားဖို့ဒီဆရာတော်ကြီးတွေတို့ပြောခဲ့တဲ့ဆရာတို့ပြောခဲ့တဲ့ဆရာတော်တွေလည်းမကုန်သေးပါဘူးတခြားဆရာတော်တွေလည်းရှိပါသေးတယ်ဒီလက်သမားတွေပညာပြည့်စုံတဲ့ဆရာတော်တွေစီသွားဖို့စာလဲမတက်ဟောဒီပတိလည်းမဟုတ်နာမည်ဘာညာဖို့ကွယ်မပြောချင်တော့ပါဘူးမပြောချင်ဘူးလဲဆိုတော့ပြောကြည့်နေလားသူတမယညံမမယညံအထက်ထက်ညံနေဆိုတာလုံးဝမရဘူးတဲ့သုတမယညံကလည်းဖျားခေါ်တဲ့တရားကိုသာသိတယ်ညံတရားနာတရားနာရင်အကျိုး၅မျိုးရတယ်လေအကောင်းနဲ့ပေါ်လာတဲ့တတ္တမရဏဒီဆရာတော်ဖျားကြီးပြပေါ်လာတယ်မဖြစ်လို့ဟိုဘာဖြစ်လို့လဲဆိုတော့ဥစဉ်စောစောကပဲဆရာတော်ဖျားကြီးဆီကစာအုပ်တော့လူနဲ့လူလားလူလို့ဖတ်ရတယ်ပေါ့တပ္ပယ၅ပါးပေါ့အဲ့ဒီမှာတရားနာရတဲ့အကျိုး၅မျိုးရေးထားတာပေါ့လေဒါတော့ပါဠိတော်မှာလည်းပါပါတယ်အင်္ဂုတ္တမှာပဲဆရာတော်ကြီးကပါဠိတော်ကဟာပြန်ပြီးတော့ဟောပေးထားတာပေါ့တရားနာရတဲ့အကျိုး၅မျိုးရှိတယ်တဲ့မကြားဘူးသေးတာကြားတယ်ကြားဘူးပြီးတာလည်းရှင်းသွားတယ်မကြားဘူးသေးတာဘာဖြစ်လဲကြားရတယ်ရင်ကြီးကြီးပြောရင်တော့မနာကြားဘူးသေးတာနာကြားနာကြားဘူးသားတွေပူရှင်းသွားတယ်တန်တရားရှိတာတွေလည်းပျောက်တယ်တန်တရားရှိတာလည်းပျောက်တယ်မာရွင်းနဲ့အထင်အယူအဆတွေလည်းပဲဖြောင့်မှန်သွားတယ်စိတ်ကြည်တယ်တဲ့ငါမျိုးဘယ်နှမျိုးလဲကဲပြန်ပြောပါလေပဲဘယ်စင်းတော့ဒီ၅မျိုးကိုသဘောပေါက်ရင်စာပေပရိယတ္တိရဲ့သဘောနည်းနည်းပြောမှာတရားနာကြားလို့ရှိရင်နဲ့မနာကြားဘူးသေးတာမသိသေးတာသိတယ်မနာကြားဘူးရတာနာကြားသိပြီးသားလဲရှင်းသွားတယ်ယုံမှန်းမှုလဲပါလဲပျောက်အယူအထင်မှားနေတာလဲပဲဖြောင့်နေစိတ်လဲကြည်တယ်ပရိယတ္တိသဘောစာပေရဲ့သဘောကိုနားလည်အောင်ပြောရင်
နောက်ဆုံးအကျိုးကဘာလဲစိတ်ကြည်တယ်စိတ်ကြည်တယ်ဘာလို့စိတ်ကြည်တာလဲလို့မေးရင်အယူမားဘာဖြစ်လို့လဲပျောက်တော့အယူမားပျောက်လို့ဘာလို့အယူမားပျောက်လို့လဲဆိုရင်တန်တရားရှင်းလို့တန်တရားကင်းလို့တန်တရားဘာလို့ကင်းတာလဲဆိုရင်မတိသေးတာတိလာတယ်တိပြီးသားတွေဘာဖြစ်သွားလဲရှင်းသွားလို့သဘောပေါက်လားအကြောင်းအကျိုးဒါကပရိယတ္တိသာသနာကိုကြည်ညိုတတ်အောင်လို့ကိုရင်လေးတွေဦးစင်းလေးတွေကစပြီးတော့စာသင်သားတွေကိုကြည်ညိုတတ်အောင်လို့နှမျိုးရှိသွားပြီနော်အတိတ်ပဲပြောတာပထမကဘာလဲတရားနာရင်အကျိုးဘယ်နှပါရမလဲ၅မျိုးလုံးရမလားမရဘူးလား၅မျိုးလုံးရနိုင်တဲ့လူတိုင်းတော့ဘာဖြစ်လို့တော့ကြားဘူးသားဆိုရင်တော့ရှင်းတယ်မကြားဘူးသေးတဲ့သူကကြားတယ်ရှင်းတယ်ရှင်းသွားတာပေါ့ဒါပေမဲ့တရားနာရယုံတိုင်းတန်တရားပျောက်တယ်လို့မပြောနိုင်ဘူးပျောက်ခြင်းလဲပျောက်မှာတရားနာရတိုင်းအယူဖြောင်းသွားတယ်လို့မပြောနိုင်ဘူးဖြောင်းခြင်းလဲဖြောင်းမယ်တရားနာတာတိုင်းစိတ်ကြည်မယ်လို့မပြောနိုင်ဘူးကြည်ခြင်းလဲကြည်မယ်ဒါမြင့်အတိတ်ပဲကိုဒီစကားလုံးလေးရဲ့အတိတ်ပဲကိုဆရာတော်ကြီးကတော့၅မျိုးပဲပြောတာပါကောက်ခုကောင်းနဲ့ပေါ်လာလို့ဟိုဆရာတော်ကြီးလိုများကြည်ညိုစရာကောင်းတာစာအုပ်ဖတ်လိုက်တာနဲ့ဆရာတော်ပုံပါတယ်ပြန်ကိုနှစ်ခါသုံးခါပြန်ဖူးရတယ်တရမတန်ဒီဆရာတော်ဘုရားကြီးသိတယ်မို့လားအဲကြည်ညိုဆရာတော်တွေကတော့ကြည်ညိုစရာကောင်းတာပါပဲချမ်းမြေ့ဆရာတော်တို့ဗန္ဒိတာရမဆရာတော်ကြီးဆရာတော်ကြီးကတော့ဒီ၅မျိုးပဲပြတယ်ဒီအဘိဓမ္မာသင်တန်းတက်တဲ့သူတွေကိုပရိယတ်တိကြည်ညိုနားလည်အောင်ပြောတာတမ်းမန်၅မျိုးအကျိုးရှိတယ်ဟေ့မနာရတာနာရတယ်ဟေ့နာပြီးသားလည်းရှင်းတယ်ဟေ့တန်တရားတွေလည်းကင်းတယ်ဟေ့ယုံမှမှုလဲပါလေဖြောင်းနေဟိစိတ်လဲကြည်တယ်ဟိဒီငါးမျိုးဆိုဒီလောက်ကလေးတွေရယုံနေမပြီးလိုက်ပါနဲ့ဘာလို့စိတ်ကြည်လဲယုံမှမှုဘာဖြစ်တာလဲဖြောင်းသွားလို့ဘာလို့ယုံမှမှုဖြောင်းလဲတန်တရာရှင်းလို့ဘာလို့တန်တရာရှင်းလဲတိပြီးသားတွေရှင်းသွားလို့ဘာတိပြီးသားတွေရှင်းသွားလို့ဒါမှမဟုတ်ပါနဲ့မတိသေးတာတွေသိရလို့သဘောပေါက်တယ်နော်ဒါအဲ့ဒါအပြင်နောက်ထပ်အသေးပဲတစ်မျိုးပြောအောင်မယ်ကွယ်ဒီလူတွေနားဆန့်ရင်ဆန့်နိုင်တယ်လို့ပြောပြီးတယ်တရားနာလိုက်ရတဲ့အခါမှာနာကြားလိုက်ရတဲ့အတွက်မတိသေးတာတွေသိသွားလို့စိတ်ကြည်တယ်သိပြီးသားတွေထပ်နာလိုက်ရတဲ့အတွက်ရှင်းသွားလို့လည်းစိတ်ကြည်တယ်တန်တရားတွေကင်းသွားလို့လည်းစိတ်ကြည်တယ်အယူတွေဖြောင်းသွားလို့လည်းပဲစိတ်ကြည်တယ်ဒါမြင့်စိတ်ကြည်တဲ့နောက်ပိတ်ဆုံးအကျိုးသည်ဘသူတွေနဲ့ဆိုင်ရှေ့လေးမျိုးလုံးနဲ့လည်းဆိုင်တယ်သဘောပေါက်လားတဆင်းညင်တဆင်းစီတဆင်းစီတဆင်းစီအကြောင်းအကျိုးနဲ့သွားတဲ့ဤကိုလည်းနားလည်ပါဒါမှမဟုတ်လို့ရှိရင်မနာဘူးသေးတဲ့တရားနားလိုက်ရတာနဲ့ကိုစိတ်ကြည်တယ်အကြောင်းအကျိုးကြော်သွားတယ်နော်ဒါမှမဟုတ်လို့ရှိရင်နာဘူးပိသတရားရှင်းသွားလို့လည်းစိတ်ကြည်တယ်ဒါမှမဟုတ်ရင်တန်တရားပျောက်လို့လဲစိတ်ကြည်တယ်အယူဖြောင်းမှန်သွားလို့လဲစိတ်ကြည်တယ်နောက်ပိတ်ဆုံးစိတ်ကြည်တယ်ဆိုတဲ့ပတ္တိဟာတရားနာယုံမနာဘူးသေးတာနာရလို့သုတမယညံညောင်းလည်းပဲပါလဲစိတ်ကြည်တယ်ဒါမှမဟုတ်ရင်သဘောပေါက်တဲ့ပတ္တိဝေဒညံညောင်းလည်းပဲနာပြီးသားရှင်းသွားတာကိုသဘောပေါက်တဲ့ညံညောင်းလည်းပါလဲစိတ်ကြည်တယ်ဒါမှမဟုတ်ရုံမတန်တရားကိုပယ်ဖြောက်နိုင်တဲ့ခဏပြပယ်ဖြောက်တာပဲဖြစ်ဖြစ်သောတပတ္တိမဲနဲ့အပီးပယ်ဖြောက်တာပဲဖြစ်ဖြစ်အဲ့ဒါကြောင့်လည်းပါဖြစ်တယ်စိတ်ကြည်တယ်အယူဖြောက်မှန်သွားတယ်ခဏပယ်ဖြောက်တာပဲဖြစ်ဖြစ်တရားသဘောပေါက်တော့ဉာဏ်နဲ့ဒါမှမဟုတ်လို့ရှင်အပီးကိုပဲမိစ္ဆာဒိဋ္ဌိကိုပါလဲသောတပတ္တိမဲနဲ့ပယ်ဖြောက်တာပဲဖြစ်ဖြစ်ပါဖြစ်တယ်စိတ်ကြည်တယ်ဒါနဲ့တရားနာရင်နဲ့စိတ်ကြည်ခွင့်ရှိပါတယ်တဲ့စိတ်ချမ်းသာခွင့်ရှိပါတယ်တဲ့ကိုယ်တရားနာရင်စိတ်ကြည်တယ်မကြည်ဘူးဆိုတာပြန်ကြည့်တချို့ကတရားသာနာနေရတယ်စိတ်မကြည်တဲ့သူတွေရှိတယ်အာနာလို့ဒီအိမ်ကခေါ်လို့ဒီအိမ်ကဖိမ့်လို့ဘုန်းကြီးအာနာလို့လာနာတဲ့သူတွေရှိတယ်အဲ့ဒီကျတော့နာယီတကြီးကြီးနဲ့လေဘုန်းကြီးအာနာလို့ဒါမှမဟုတ်အဖို့ကောင်းလို့လိုက်လာတဲ့သူတွေရှိတယ်နာယီတကြီးကြီးနဲ့အမလီဘုန်းကြီးကလည်းမလာသေးဘူး15မိနစ်တောင်နောက်ကျတဲ့မိစက်ကလည်းပြက်သေးတယ်ဗတ်စကားကရပါတော့မလာဘလို့ပြန်ရကောင်းမလဲတရားနာတိုင်းဒီအကျိုး၅မျိုးရမယ်လို့မပြောနိုင်ဘူးဉာဏ်ဖြစ်မှတရားနာရင်လည်းဉာဏ်ဖြစ်မှ
mati dia ti nyam pima, ti bida sen nyam pima, yang mata dia kene nyam pima, ayuri mara go piao nyam pima, seji dana nyam pima, nyam pibu ha seitan nalongong, nalongduengong siade, abis mati nang lade de de da de niade kabu cai niayin, nai go cai niayin lamade ne, kau dari mana aku doh isi ni mago, nanti mati kui nai nabo. Mudah nak suruh dia kagak biar aku bawa. Dah ni, tiada ni, cuma ngamio yang ni, ngamio lom. Yang ni, yang ni, macam yang ni, macam apa? Dah macam orang seiji le, curo yang ni, tiada mati deh lah, tiada seiji dah ye, tiada sen dah lo, seiji dah ye, dan tiada kain lo, seiji dah ye, mandah lo, seiji dah ye, lemiu jumpa kita le, seiji le. Dan jamu tiada nain do tiada boleh soye boleh aji dalam muro melane lupa lah. Jadi orang miji bawa di sini nanti ada dah seiji lah. Nenek lumia bi aida dah kubeh no. Orang malu. Dah mian seiji deh deh. Tiada naja laya lo maja bura jala yai nene seiji bari deh. Di seiji dah di temari deh tadi deh kubeh lah. Mahodoh, bacaan cerita ni nyanyian cerita. Mati dira aku tidak tu dah maya nyanyian lo bersih barat tu dah maya tadi lo masih babu tu dah maya temadi lo masih babu dija. Babi lo dah soi dapat bau tadi nyanyian bahin tadi le babi le temadi le babi huria le babi. Tiang nare kaima nyanga mati dira aku tidak ada nyanyian bahin tadi huria temadi babi. Seni noda, tapi nyamshin ini tadi uria temari bawa bisudah. Di nyangale baru jom sih dalai soye. Tiyan nare tema tadi uria temari palu. Tiyan naji amu piude tadi uria temari palu gobe bagi dalai nyamshin dah. Nyamshin bo tadi uria temari dore temau tadi uria temari pshilu lebe nyamshin de nyamshilu dabo paulai de cima. Tadi leh bahre, uria leh bahre, temadi leh bahre. Asa aciga asaga, tadi uria temadi. Era ajaun piu biro bahre leh nyampo nyampo rekai mat tadi uria temadi leh bah. Dan ini diduri meji me aku biro mat ini nanti ni leh cima tadi mesti ulah sila. Uria yo, temadi yo, teja la. Belu leh cemane kuya umala, hulu lawa umala. Kini dah kat, nada nama tadi suraga, demi demi lama tadi lu tenira, demi lama temadi lu tenira, demi lama waria lu tenira, tidur itu yang nani raga, tadi ma baula, waria ma baula, temadi ma baula, eri tadi waria temadi balaya, tadi waria temadi aswan jau, pinyanyan tu bapa mu sura lebe pade. Pengu moya wa tihai berita lima bahre nyan suan yang lebe nyan sura pore tiyoke bida bahre tihai berita ni sura dhamin tiyan nare sura di tati huriya tamari pshiong lukta honi piyo ni tinan pochare khaima tati huriya tamari pshini nebe bapina ne tiyan nani rame dhamin tati pshiong balu lowa malenu meye balu piyo malen huriya pshiong hulu dilu lowa me matine Tamadi pi awal ni kulu di lu loga memathi ne. Jadi tadi uria tamadi asyik tayan nado untuk bawa bawa nyampo awal pi pinai ne. Tadi uria tamadi asyik si bosoy balawa malle. Yoni do manadi kara. Sejak awal nalong tu ngong me. Tenan pocha ne ye. Tenan nato ne dupi ne. Bahre be nalong tu ya malle. Tenan pio ni dabe nalong tu ya malle. Eri nalong tu ye balik pole, tadi le pole ni de, waria le pole ni de, tamari le pole ni de, bahpio pio tejaro nama saya ulah saya ni lah, diluria nama saya dalam nama thau nala, thale bah nama saya thau bo, nama saya thau mana nama thau saya mana, baju nama thau ini saya ni dah ni, kau aku ayat pih malan ni bo, nama thau ini bahpio dah, saya dah lah, amal ni, nama saya thau nala kau ni. Aku apa pun lah, nampak ini saya dua lah, umur ini. Nampak ini saya dua yang no bahasa diuria temari mah, macam bu nalung dengan am masih lode. Nampak ini tahun lah ini no,
ပတိဝရိယသမာဓိပညာဖြစ်နိုင်တဲ့နှလုံးသွင်းကောင်းရှိလို့တယ်။ပြောချင်ပါတယ်ဒီနေရာမှာဉာဏ်ဆိုတာဒီတရားနာရင်နဲ့လေဉာဏ်ရှိတယ်။ဘာဉာဏ်လဲလို့မေးရင်အရင်တုန်းကမသိခဲ့တဲ့ဓာတ်တွေကိုဗာလဲသိတဲ့ဉာဏ်။မသိခဲ့တာတွေကိုသိတဲ့ဉာဏ်။ဟိုဉာဏ်83မျိုးပြောပြမပြောပြတော့ဒီသင်္นานသူသင်္นานသားတွေပေါ်မူတည်တယ်။ကနေ့တော့အဲ့ဒီသုတမယဉာဏ်လေးကိုပဲနည်းနည်းပြောချင်တာပါ။မတိသေးတာတွေကိုသိတာလဲပါလေ။ဉာဏ်။ကောင်းဤမကောင်းဤသိတယ်လေ။အခုသင်္นานဟောပြီးပြောပြနေတာကောင်းတာလေဒါကောင်းတယ်လို့ပြောပြတာပဲမကောင်းတာလေဒါမကောင်းဘူးလို့ပြောပြတာပဲ။ကောင်းတာမကောင်းတာအရင်တုန်းကကိုမတိသေးတာတွေကိုဘာလို့တာလဲ။သိခဲ့တယ်။ရှင်းတယ်နော်ဒါ။နောက်တစ်ခုကသိတော့သိထားတယ်နားမရှင်းဘူးလူပြောပြောတာအတိတ်ပဲမရှင်းဘူးလူပြောပြောတာသိတော့သိထားပြီးသားကြားဘူးပြီးသားအဲ့ဒါကိုဘာလို့လဲထပ်နာတဲ့အတွက်ရှင်းသွားတယ်အဲ့ဒါဘာလဲညံကောင်းတာမကောင်းတာဟောတာခွဲခြားမသိရကနေအခုမှသိလာတာဘာလဲညံကောင်းမှမကောင်းမှကြားတော့ကြားဘူးနေတဲ့စကားလုံးတွေပြောတန်နေတော့ကြားဘူးနေတဲ့ကောင်းမှမကောင်းမှဘယ်ဟာကကောင်းတယ်မကောင်းဘူးသေးသေးချာချာရှင်းရှင်းလင်းလင်းမသိသေးရကနေသိလာတာဘာလဲညံဒါမြင့်ပြောပါမယ်ဉာဏ်ဆိုတာသိပြီးသားသိတာလားမသိသေးတာသိတာလားမသိသေးတာသိတာဉာဏ်သိပြီးသားတွေရှင်းသွားတာဉာဏ်ဒီလိုဒီတရားအထုတ်တော့ဉာဏ်မရကြုံလားရကြင်လားဉာဏ်ရကြင်ဉာဏ်ဆိုတာပါလေမသိသေးတာသိအောင်သိပြီးသားတွေရှင်းအောင်ဒါမြင့်ဉာဏ်ရကြင်ကိုဘာပဲလုပ်မလဲမသိသေးတာသိအောင်တရားနာသိပြီးသားတွေရှင်းအောင်ပြန်ဆန်းစစ်မသိသေးတာသိအောင်တရားနာသိပြီးသားတွေရှင်းသွားအောင်ပြန်ဆန်းစစ်ကဲလွယ်လွယ်ပြောမယ်ကွယ်အရင်တော့ကထင်ခဲ့တာပေါ့ကြာကြာထိုင်ရင်ပါလေဒီကပြောမလို့ကြာကြာထိုင်ရင်ဖဲသမားလို့ပြောမလို့တို့ကကြာကြာထိုင်ရင်တရားတယ်ကြာကြာထိုင်ရင်တရားဆိုတာကိုအရင်တော့သိခဲ့တယ်တကယ်ကြတော့ထိုင်လာထိုင်နေကိုကဘာမှမထူးဘူးလေဟုတ်တယ်မလား15မိနစ်ထိုင်လဲဒီလိုပဲအိမ်ပြန်ဒေါသကြီးတာပဲတနာရီထိုင်ခဲ့လေပဲအိမ်ပြန်ဒေါသကြီးတာပဲဒီလောက်တောင်ရှိတာပေးတည်ပြီး3-4နာရီထိုင်လဲအိမ်ပြန်ရောက်ဒီပုံဒီပုံပဲဘာမှမထူးဘူးဆိုရင်ကိုကထိုင်နာမထိုင်နာကောင်းတော့ကြားတာမကြားတာဟုတ်လားတရားဟုတ်လားမဟုတ်လားလို့မရှင်းဘူးဆိုရင်ကိုရှင်းအောင်လုပ်ပေါ့ရှင်းအောင်လုပ်ဆိုတော့တရားဆိုတာလောဘဒေါသမောဟနဲ့တာတရားပါဆိုတော့ခဏလေးထိုင်ပြစ်လဲပဲဗါလဲလောဘဒေါသမောဟမဖြစ်အောင်နေကြာကြာထိုင်ပြစ်လဲပဲလောဘဒေါသမောဟမဖြစ်အောင်နေအဲ့ဒါဆိုတော့မရှင်းလာဘူးလားရှင်းလာလားကြာကြာထိုင်တာခဏထိုင်တာနဲ့တရားနဲ့မဆိုင်တော့ဘူးဘာနဲ့ပဲဆိုင်တာလဲလောဘရှင်းဖို့ဒေါသရှင်းဖို့မောဟရှင်းဖို့အာမဟုတ်ဘူးဖေရတပည့်တော်တို့ကကြာကြာထိုင်လို့တအားနာလာကျင်လာကြိုက်တာခဲတာမှအဲ့ဒါကိုဒေါသမဖြစ်အောင်တပည့်တော်တို့ကနေကျင်တာအဲ့လိုမျိုးဒုက္ခကိုတွေးတော့မှတပည့်တော်တို့စိတ်ဘလောက်ထိအားကောင်းတယ်လဲဘလောက်ထိခံနိုင်တယ်လဲခန္ဒီတ္တိရှိတယ်လဲဆိုတော့သီခံမှပါရမှာတရားရသီခမနိဗ္ဗာန်ရမှာလားနံပိတ်ကံနိုင်မှာလားသီခနာကနှစ်မျိုးရှိတယ်အဓိဝါဒနာခန္ဒီနဲ့အနုလောမခန္ဒီအရင်တစ်ခါကပြောခဲ့တယ်နဲ့တူပါတယ်အဓိဝါဒနာခန္ဒီဆိုတာကအနာရာကျင်နာကြိုက်တာခဲတာမိုးရွာတာနေပူတာဓာတိခန္ဓာလောကသဘောအနုလောမခန္ဒီကဉာဏ်ဉာဏ်နဲ့သီခံရမှာတရားရမှာနိဗ္ဗာန်ရမှာအဲ့တော့နာရာကျင်နာကြိုက်တာခဲတာကိုအောင်ခံမှတပည့်တော်တို့ကမိန်ခံမှပျောက်အောင်လုံးမှထုံနာကျင်နာတွေပျောက်အောင်လုံးမှအဲ့ဒါမှတရားထင်ခဲ့တာတွေဟုတ်မဟုတ်ပါပြန်လို့ရမလဲရှင်းအောင်ပြန်လို့တရားနာရင်နဲ့ရှင်းရင်ရှင်းမရှင်းရင်ကိုယ့်ဟာကိုယ်နေရင်သွားရင်လာရင်နဲ့လည်းဘာလို့ရမလဲရှင်းအောင်လို့ရှင်းအောင်နေတဲ့ရှင်းအောင်လူကဘလောက်နေနေဉာဏ်မရှိရင်မရှင်းပါဘူးတဲ့တရားနာတာဘာလို့ဖို့ဉာဏ်ပေါ်ဖို့မတိရိတာသိဉာဏ်ပေါ်ဖို့သိပြီးသားတွေရှင်းပြီးတော့ဉာဏ်ပေါ်ဖို့နောက်တစ်ခုကကင်ခာဝိတရဏတဲ့တန်တရားတွေပါလေကင်းဖို့တဲ့ဟောဒီပုဂ္ဂိုလ်တွေမေးကြည့်ပါမယ်စိတ်တဲ့တရားကိုနားပါနားတိုင်းနားတိုင်းမှာအ ਨੇ ဆုံးတော့ကိုယ်တန်တရားဖြစ်ခဲ့တာလေးတွေဘာဖြစ်သွားစေခြင်းလဲရှင်းသွားစေခြင်းနဲ့အဲ့ဒါမှတရားနာရတဲ့ကျေးဇူးကအစစ်အမှန်ကျေးဇူးများပါတယ်အစစ်အမှန်ကျေးဇူးများပါတယ်ကိုယ်တန်တရားဖြစ်ထားတာတွေဘာလို့ရမလဲရှင်းစီဒီလိုဒီတရားနဲ့ပတ်သက်ပြီးတော့တန်တရားရှိတာများလားမရှိတာများလားရှိတာများပါဟမ်ရှိတာများပါတချို့ကကြီးကြီးတာမလီတရားတပည့်တို့ကယုံပြီးသားဘာမှတန်တရားမရှိဘူးတဲ့ဒါမြင့်နှာခေါင်းမှမလားဘိုက်မှမလားယင်ဘက်မှမလားဆိုတော့
ကိုတန်ရကိုဆောကုန်ညရောအဲ့ဒီကြတော့မှတန်တရားရှိခြင်းတတိညာရှိဖို့ပဲအရေးကြီးတယ်ဘုရင်တို့ကျေးဇူးတော်ရှင်ဆရာတော်ကြီးများကတော့အနှခေါင်းတို့ဝမ်းပိုက်တို့ယင်ဘတ်တို့ဓာရီပေးတာပါပဲအစကတည်းကပြောခဲ့တာပဲဆရာတော်ကြီးတွေကကိုယ့်တပည့်တွေပေါ်မူတည်ပြီးနားလည်အောင်ပြောခဲ့တာပဲတကယ်တမ်းကြတော့ဘာရှိဖို့လဲတတိညာရှိဖို့ပဲဟုတ်တယ်မလားတကယ်တမ်းကြတော့ဘာရှိဖို့လဲတတိညာရှိဖို့ပဲတတိညာရှိဖို့ဝရိယရှိဖို့တတိညာရှိနေဝရိယတွေတမာတိတွေလည်းရှိနေတာပါပဲအဲ့တော့ကိုလှုပ်တဲ့အလုပ်ကိုအားထုတ်တဲ့တရားကိုတန်တရားဘာလို့ရမှာလဲရှင်းရမယ်ဘဟုတုတန်နဲ့တန်တရားရှင်းတာမျိုးမဟုတ်ဘဲနဲ့အလုပ်မှလည်းပဲတရားအလုပ်မှလည်းပဲဘာလို့ရမှာလဲတန်တရားရှင်းရမယ်အဲ့ဒါနာကြားတဲ့တရားရဲ့ကျေးဇူးတဲ့တရားနာရင်နဲ့သောတာပန်တက္ကရာကအနာဂံယဟန္တာဖြစ်တယ်ဆိုတာကိုသဘောပေါက်ပါတရားနာရင်နဲ့မသိသေးတာတွေပါဖြစ်လေသိတယ်သိပြီးသားတွေရှင်းတယ်တန်တရားတွေကင်းတယ်နောက်ကြတော့ကိုထင်ထားတာတွေတခုခုမှမဟုတ်ပါလားလို့သဘောပေါက်လာတယ်အထင်နဲ့အမြင်နဲ့မကွာဘူးလားကွာလားနိုင်ရန်တခုချားပြီးတော့ခေါ်ဘက်ကလူတွေမလုံနေတယ်ညာလုံနေတယ်လို့ကိုထင်ချင်းတို့ထင်တကယ်သွားကြည့်တာနဲ့တော့မကွာဘူးလားကွာလားကွာတယ်တဲ့အဲ့ဒါဆိုရင်အထင်နဲ့တင်ကြည့်နိုင်ရမှာလားသိချမြင်အောင်ကြည့်ရမှာလားအေးတကယ်တရားအထုတ်တယ်ဆိုတာဒီအထင်နဲ့တင်ကြည့်နိုင်ရတာမဟုတ်ဘူးတဲ့ဘာလို့ရတာလဲသေးချာမြင်အောင်ကြည့်ရတာအဲ့တော့လူတွေဟာတကယ်အထင်းနေတာကမိစ္ဆာဒိဋ္ဌိသေချာမြင်တာကတမ္မာဒိဋ္ဌိအဲ့တော့အထင်းနေတယ်မပြီးဘူးသေချာမြင်အောင်ခေဆိုတော့တရားထိုင်ရင်းနဲ့ဘာလုပ်ကြလဲကြည့်တမ္မာဒိဋ္ဌိပေါ်အောင်မလုပ်ဘဲနဲ့ကိုမြင်နေတာတွေဘာဖြစ်လဲမြင်အောင်အဲ့ဒီကနေပြီးတော့တရားထိုင်ရင်းနဲ့ပြတ်ဆိုတော့ခဏအိမ်ကဟေ့ငါလက်ဖက်ကုံမန်းသိလို့လက်ဖက်လာပို့တော့မယ်မဟုတ်ဆရာကတော့အပြည့်ယူသွားပါတယ်၃လလောက်ဝင်ပြောတာပါဟုတ်ကိုစိတ်ထဲမှာ